အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion Beta တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြည်သက်အသင်းရဲ့ Ballon d'Or ဆုရှင် Karim Benzema ကဒဏ်ရာကြောင့်အနားယူရတော့မှာဖြစ်တဲ့အတွက်2022 Qatar ကမ္ဘာဖလားပြိုင်ပွဲကြီးကိုလွှဲချော်မှာဖြစ်တယ်လို့အတည်ပြုထားတဲ့ Karim Benzema ကဒီဒဏ်ရာကို Real Madrid ရဲ့ပွဲစဉ်အများစုမတိုင်မီမှာရရှိခဲ့တာဖြစ်လို့နောက်ဆုံး၄ပွဲလောက်လွှဲချော်ခဲ့တယ်ပြည်သက်နီးပြ Deschamps က Benzema ကြံ့ခိုင်မှုပြေဝဖို့ယုံကြည်မှုအပြေဝရှိတဲ့အကြောင်းဆိုခဲ့ပေမဲ့လေဩစတြေးလျနဲ့ပွဲမတိုင်ခင်ထီသူစစ်စစ်မှုအရာလုံးဝကိုပါဖို့မရှိတော့တဲ့အတွက်လွဲချော်ပေးခဲ့တယ်ဆိုပြီးတော့အတည်ပြုလိုက်ပါတယ်ကရင်ဘန်ဇီမာဒဏ်ရာသွားတဲ့အချိန်မှာတယောက်လစ်လက်သွားပေမဲ့နီးပြဒီဒီဒေရှွန်ကတော့ကစားမသိခေါ်ယူသွားမှာမဟုတ်ပဲကစားမ25ရောင်းနဲ့ပဲပြည်သူသင်းကိုပွဲထွက်မယ်လို့ဆိုထားပါတယ်တစ်ဖက်မှာတော့ပြည်သူသင်းရဲ့နီးပြဒေရှွန်ကဘန်ဇီမာလိုတိုက်စစ်မှုတယောက်ဆုံးရှုံးလိုက်တဲ့အတွက်သူတို့တို့တကယ်ကိုစိတ်ပြတ်စရာဖြစ်တယ်လို့ဆိုတဲ့ကရီဘန်ဇီမာကပြီးခဲ့တဲ့2018တုန်းကလည်းမပါခဲ့သလိုလက်ရှိချိန်မှာလည်းပြင်သစ်ကိုထပ်ပြီးလွှဲချော်ရတဲ့အတွက်ကမ္ဘာဖလားပြိုင်ပွဲနှစ်ခုကိုလွှဲချော်မှာဖြစ်လို့သူတို့အသင်းရဲ့တိုက်စစ်ပိုင်အတွက်ဘန်ဇီမာတယောက်ရဲ့အရေးပါမှုဟာအများကြီးပျောက်ကွယ်သွားခဲ့ပြီလို့ဒေရှော့ကဆိုခဲ့ပြီးတော့တကယ်လို့များကမ္ဘာဖလားပြိုင်ပွဲအဆင့်အပေါ်ရောက်ရခဲ့ရင်တော့ကရီဘန်ဇီမာပြန်ပါဖို့ကိုမျှော်လင့်နေစေဖြစ်တယ်လို့ဆိုတဲ့အင်္ဂလန်လူဝင်စဉ်အသင်းကလည်း2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးမှာဘူဆွဲနိုင်ခဲ့ရင်ကစားသမားတွေပေါင်5သိန်းထိအပိုဆူချင်းဝင်ရရှိမှာဖြစ်တယ်။အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA နဲ့ကစားသမားတွေအခြားသဘောတူညီမှုအရဂါရီဆောက်ကဲရဲ့အသင်းကမ္ဘာဖလားပြိုင်ပွဲမှာဘူဆွဲခဲ့ရင်စုချင်းဝင်ပေါင်5သိန်းထိပေးသွားမှာဖြစ်တယ်လို့ဆိုထားသလိုဆောက်ကိတ်ကိုယ်တိုင်ကလည်းသူ့ရဲ့အပိုဆူချင်းဝင်3သန်းကနေ6သန်းထိရရှိသွားမှာဖြစ်တယ်လို့ဖော်ပြထားတဲ့2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးမှာအင်္ဂလန်ပရီးမီးယားလီဂ်ကအသင်းတွေရဲ့ကစားသမားတွေကပြိုင်ပွဲဝင်26သင်းမှာပါဝင်ခဲ့ပြီးတော့ဒီကစားသမားတွေအားလုံးဟာသက်ဆိုင်ရာကလပ်တွေအတွက်ခြေစွမ်းပြနေသူဖြစ်တဲ့ပရီးမီးယားလီဂ်ကတော့သူတို့လီဂ်ကနေပြိုင်ပွဲဝင်32သင်းမှာ26သင်းထိပါဝင်ခွင့်ရတဲ့အတွက်ဂုဏ်ယူလျက်ရှိတယ်လို့ဆိုထားပါတယ်ကမ္ဘာဖလားပြိုင်ပွဲသမိုင်းမှာတော့ကာတာကပထမဆုံးချိန်မှတ်တမ်းသစ်ဝင်သွားပါတယ်အင်ရှင်တွေမရှုံးဘူးဆိုတဲ့ဖွင့်ပွဲရဲ့မှတ်တမ်းကိုအကွေဒေါ်ကရိုက်ချိုးသွားခဲ့ပြီးတော့အင်ရှင်ကာတာရှုံးသွားတဲ့အတွက်နှစ်ပေါင်း90ကျော်တွင်ကမ္ဘာဖလားသမိုင်းမှာအင်ရှင်တွေဖွင့်ပွဲမှာရှုံးပွဲတွေ့သွားခဲ့တာဖြစ်တဲ့ကာတာကမ္ဘာဖလားပြိုင်ပွဲမှာပိသက်တွေကိုအဓိက challenge လုပ်တာကအယက်ဘီယာရောင်းချခွင့်ကိုပဲဖြစ်တဲ့သက်ဆိုင်ရာကွင်းတွေမှာလုံးဝရောင်းချခြင်းမရှိပေမဲ့ဘောလုံးပိသက်တွေစုကြည့်ရတဲ့ fan zone တွေမှာတော့ကာတာဘက်ကဘီယာရောင်းချမှုကိုစတင်ထားပေမဲ့ည9နာရီမှစတင်ရောင်းတာပါဘီယာကိုလည်းပုံမှန်ရောင်းတဲ့အနေအထားမျိုးကနေဘတ်ဝိုင်ဇာနော်မယ်ကိုကာတာငွေ50 0ဘတ်ဝိုင်ဇာကိုကာတာငွေ30နဲ့ရေတံမှုတစ်ပူးကိုတော့ကာတာငွေ10ရီယယ်နဲ့ရောင်းချထားပြီးတော့ဘောလုံးပိသက်တယောက်ကဒါအများဆုံးဘီယာ4ခွက်ထိသာဝေခွင့်ရရှိမယ်လို့ထုတ်ပြန်ခဲ့သလိုအဲ့ဖန်ဆုံးမှာတွားရောက်ကြည့်ရှုခဲ့တဲ့ဘလုံးပြိသက်တွေကလည်းပြန်လည်ဖော်ပြထားတာလည်းဖြစ်တဲ့ Manchester United အသင်းကလည်းသူတို့အသင်းနဲ့ပတ်သက်လို့အင်တာဗျူးပြုလုပ်ခဲ့တဲ့ Cristiano Ronaldo ကိုတရားစွဲဖို့ပြင်ဆင်နေပါတယ်အထူးသဖြင့်စာချုပ်သက်တမ်းကုန်ဆုံးတော့မဲ့ Ronaldo ကအသင်းနဲ့လမ်းခွဲတော့မှာဖြစ်ပေမဲ့လက်ရှိချိန်တည်းက Ronaldo ဟာစာချုပ်ပါအချက်လက်တွေကိုဖောက်ပြတဲ့အတွက်တရားစွဲတော့မှာဖြစ်သလိုသူ့ရဲ့စာချုပ်ကိုလည်းဖျက်သိမ်းနိုင်ဖို့အစွမ်းကုန်ကြိုးပမ်းနေစေဖြစ်တယ်လို့ဆိုထားပါတယ်တစ်ဖက်မှာလည်း PS Morgan ကလည်းစွဲချက်တွေတည်းစွဲခံထားရပြီးတော့ရင်ဆိုင်ရဖို့ရှိတယ်လို့ဆိုတဲ့ Manchester United ကအခုလက်တော်မှာခြေစွမ်းပြနေတဲ့လူငယ်ကစားသမား Alejandro Garnacho ကိုစာချုပ်သက်တမ်းတိုးတော့မှာပါဒီကစားသမားလေးကစာချုပ်သက်တမ်းနောက်ဆုံးနှစ်ကိုရောက်တဲ့အချိန် United ကတပတ်လောက်ခပေါင်း 5,000 ထိပေးပြီးတော့ကာလာရှီချာစာချုပ်သစ်ချုပ်ဆိုသွားမှလည်းဖြစ်တဲ့ Manchester City အသင်းကတော့ Pep Guardiola ကိုကမ္ဘာဖလားပြိုင်ပွဲအတွင်းမှာစာချုပ်သစ်သက်တမ်းတိုးနိုင်ဖို့စတင်ကမ်းလှမ်းမှုတွေပြုလုပ်နေပါတယ်အသေးပိုင်ရှင်ရှိတ်မန်ဆော်နဲ့ Pep Guardiola တို့ကြားလာမယ့်ရပိုင်တွက်မှာတွဲဆုံမှုရှိတဲ့အချိန်မန်စီးတီးဘက်ကရှိတ်မန်ဆော်တို့ရဲ့ကြိုးပမ်းမှုနဲ့အတူဂွာဒီယိုလာကိုတက်တန်းတိုးနိုင်ဖို့စွမ်းကုန်ပြင်ဆင်ကြပါဂွာဒီယိုလာရဲ့စာချုပ်ကဒီနေ့လိုရာသီမှာတက်တန်းကုန်မှလည်းဖြစ်တဲ့ဒါတစ်ချိန်တည်းမှာပဲဖတ်ဂွာဒီယိုလာကသူတို့အသင်းရဲ့ဒီနေ့ရာသီတွင်စွမ်းဆောင်ရည်ကိုချိန်နဲ့လျက်ရှိလို့ဇယားထိတ်မှာအာဆင်နယ်အမှတ်ကွာနေပေမဲ့ကလပ်အသင်းကခြေစွမ်းပိုက်တည်ငြိမ်မှုနဲ့ဒုတိယရာသီဘက်မှာလိုအပ်နေတဲ့အဓိကဆူပလာတွေကိုရယူနိုင်မဲ့ခြေစွမ်းမျိုးကိုထပ်မံပြသလိမ့်မယ်လို့သူကဆိုလိုက်ပါတယ်။ AC Milan အသင်းကလည်း Chelsea အသင်းရဲ့တောင်ပံကစားသမား Hakan Ziyech ကိုအငားနဲ့ခေါ်ယူနိုင်တော့မှဖြစ်တဲ့29နှစ်အရွယ်ရှိတဲ့ Morocco ကိုကွင်းလယ်ကစားသမားကကမ္ဘာဖလားပြိုင်ပွဲမှာတွားရောက်ရှင်ပြိုင်နေတဲ့ချိန် Chelsea အသင်းရဲ့တောင်ဝင်ရှိသူတွေကို AC Milan ကဆက်သွယ်ထားပြီးတော့အငားနဲ့ခေါ်ဖို့လုပ်နေတယ်။တစ်ဖက်မှာလည်း Chelsea အသင်းရဲ့အသက်22နှစ်အရွယ်ရှိတဲ့ Albania တိုက်စစ်မှု Amando Broya ကိုလည်းနွေရာသီမှာထပ်မံခေါ်ယူဖို့ဆွေးနွေးနေစေ
ဖြစ်တယ်လို့ဆိုတယ်ချက်စီဘက်ကအခုလောလောဆယ်မှာ Everton ဂိုးသမား Jordan Pickford ကိုတာဂက်ထားနေတယ်အသင်းပိုင်ရှင်ထုတ်ပေါ်လီကတော့ဂိုးသမား2ယောက်ရှိပေမဲ့အဲ့ဂိုးသမားနေရာမှာအစားထိုးပြီးအင်္ဂလိပ်ဂိုးသမားကိုစိတ်ဝင်စားတာဖြစ်တယ် Jordan Pickford ကအင်္ဂလန်ရဲ့နံပါတ်1ဖြစ်လို့ချက်စီအသင်းကခေါ်ယူချင်နေတဲ့အကြောင်း Sunday Times မှာဖော်ပြထားတာလည်းဖြစ်တယ်ချက်စီအသင်းက Aston Villa အသင်းရဲ့တောင်ပံကစားသမား Leon Bailey ကိုလည်းလိုချင်နေပါတယ်25နှစ်အရွယ်ရှိတဲ့ဂျမေးကာတောင်ပံကစားသမားကို Raheem Sterling အပါအဝင်အားနဲ့နေတဲ့တောင်ပံနေရာမှာအားပြေဖို့လိုချင်နေပြီးတော့ဒီကစားသမားကိုတန်း60လောက်ထိပေးရဖို့ရှိတယ်လီဗာပူးစင်ကနေခေါ်ထုတ်ကလေးက Aston Villa ကတန်း40နီးပါးပေးခဲ့ရတဲ့အတွက်ချက်စီအနေနဲ့ဈေးကြီးပေးရဖို့ရှိတာပါ Arsenal အသင်းရဲ့လူငယ်ကစားသမား Emery Smith Rowe ကသူတန်ရရတဲ့အချိန်မှာသူ့ရဲ့အသင်းပေါ်တဲ့အကောင်းဆုံးဆွမ်းဆောင်သားတဲ့အပေါ်ကိုချိန်နဲ့လျက်ရှိတယ်တန်ရပြဿနာကြောင့် January မှာပြန်လာဖို့ရှိတဲ့ Smith Rowe ကကျွန်တော်တို့အသင်းကကစားသမားတွေအားလုံးအကောင်းဆုံးဆွမ်းဆောင်ထားခဲ့သလိုဒီကစားသမားတွေကြောင့်အသင်းရဲ့အခြေအနေကဒီလောက်ထိရောက်ရှိလာတဲ့အတွက်ချီးကျူးမှုတွေပြုလုပ်ထားတယ်လို့ဆိုထားပါတယ်အာစနယ်အသင်းတာဂက်ထားနေတဲ့ယူလီတီလ်မန်ကအခုလက်စတာနဲ့စာချုပ်သစ်ချုပ်ဆိုနိုင်ပွဲရှိတယ်ဆိုတဲ့တချို့သတင်းတွေရှိတယ်ဘယ်ဂျီယံမီဒီယာတွေရဲ့အဆိုအရလက်စတာစီးတီးဘက်ကတီလ်မန်ကိုနောက်ဆုံးချေစာချုပ်သစ်ကာလန်ဘိုးနဲ့အနာဂတ်မှာအသင်းကောင်းဆောင်ရာထူးပါပေးဖို့ပြင်ဆင်ထားတဲ့လက်ရှိမှာယူလီတီလ်မန်ကလက်စတာစီးတီးရဲ့လက်ထောက်အသင်းကောင်းဆောင်ဖြစ်နေပြီးတော့တကယ်လို့ဂျူနီအဗန်နေရာမှာအစားထိုးဖို့ထိပါစဉ်းစားထားပြီးတော့အသင်းကောင်းဆောင်ရာဒူးနဲ့ပါသူ့ကိုမလုံးပေးပြီးအသင်းမှာဆက်ထားဖို့ကြိုးပမ်းနေရပါပါရီစ်စင်ဂျာမိန်အသင်းကမန်ချက်စတာစီးတီးရဲ့ကွင်းလက်ကစားမဂွန်ဒွန်ဂန်ကိုလိုချင်လျက်ရှိတယ်ဂွန်ဒွန်ဂန်ကရာသီကုန်မှာအလွတ်ပြောင်းရှိခြင်းနဲ့ထွက်ဖို့ရှိတဲ့ချိန်မှာ PSG ကဘာစလိုနာအပါအဝင်တခြားထိပ်တန်းကလပ်တွေနဲ့အပြိုင်ဂွန်ဒွန်ဂန်ကိုလိုချင်နေသလိုတစ်ဖက်မှာလည်းပရီးမီးယားလိကလပ်တွေကလည်းဂွန်ဒွန်ဂန်ကိုစိတ်ဝင်စားလျက်ရှိတယ်လို့ဆိုထားပါတယ်ဘာစလိုနာကစိတ်ဝင်စားနေတဲ့ဘန်နာဒိုဆီလ်ဗာကိုစီးတီးကကာလာရှေချာတက်တန်းတူတော့မှာပါ2025ကနေ2029ခုနှစ်အထိနောက်ထပ်အပိုနှစ်နှစ်ထပ်တန်းတိုးဖို့ပြင်ဆင်နေတာလည်းဖြစ်တယ်လီယိုမက်ဆီက PSG ကထွက်ခွာသွားပြီးဘာစလိုနာကိုပြောင်းမယ်ဆိုတဲ့သတင်းတွေရှိနေပေမဲ့တစ်ဖက်မှာတော့မန်ချက်စတာစီးတီးအသင်းကိုလည်းပြောင်းရွှေ့ဖို့ရှိတယ်လို့ဆိုထားပါတယ်ဖက်ဂွာဒီယိုလာရဲ့အသင်းကိုမက်ဆီပြောင်းနိုင်မယ်တခုတည်းသောအခွင့်အရေးကဒီနေ့ရာသီတွင်းမှာမက်ဆီနေနဲ့အာဂျင်တီးနားနဲ့ကမ္ဘာဖလားမရခဲ့ရင်ဖြစ်နောက်ရာသီမှာဂွာဒီယိုလာရဲ့မက်ဆီတီကိုပြောင်းပြီးချန်ပီယံလိနဲ့ဆူပလာကြီးတွေကိုထပ်မံရောင်းယူသွားဖို့ပြင်ဆင်သွားဖို့ရှိတယ်လို့ဖော်ပြထားတယ်။ရီယယ်မက်ဒရစ်အသင်းကလည်းကရင်ဘန်ဇီးမားနေရာမှာအစားထိုးမဲ့သူကိုချိုတင်ရှာဖွေလျက်ရှိတယ်။မူလကတော့လောင်လာမဲ့နွေရာသီမှာပဲအစားထိုးမဲ့သူကိုရှာဖွေဖို့ပြင်ဆင်ထားပေမဲ့ဒဏ်ရာပြဿနာမကြာခဏရနေတဲ့မန်ဇီးမားရဲ့ကြံ့ခိုင်မှုအခြေအနေနဲ့အင်ဂျူရီပြဿနာတွေကြောင့်မက်ဒရစ်ကတိုက်စစ်မှုသင့်စားတင်ရှာဖွေနေပါလီဗာပူးရဲ့ကွင်းလက်ကစားမအော့စလေးချိန်ပလင်ကိုကလပ်သင်းကထွက်ခွာခွင့်ပြုမှာဖြစ်တဲ့28နှစ်အရွယ်ရှိတဲ့ဒီကစားမကလုံးဝကစားခွင့်မရဘဲရုန်းကန်နေရတဲ့အချိန်ယာဂန်ကလော့ကသူ့ကိုထွက်ခွာခွင့်ပြုမှာဖြစ်တဲ့လီဗာပူးကပြီးခဲ့တဲ့နွေရာသီလုံးကပေါင်ဆယ်တန်းထိသူ့ကိုပေးမဲ့အသင်းရှိခဲ့ပေမဲ့ရောင်းချဖို့ညှဉ်းဆန်းခဲ့တဲ့နောက်ပိုင်းအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးရတော့မှာပါလီဗာပူးအနေနဲ့လက်ရှိမှာယာဂန်ကလော့စိတ်ကြိုက်ကစားမဝယ်ယူခွင့်ကအသင်းပိုင်ရှင်အပြောင်းအလဲပေါ်မှာဖြစ်လာနိုင်ပွဲရှိတယ်လို့ဆိုတဲ့လက်ရှိပိုင်ရှင်တွေကတော့လီဗာပူးအသင်းဘက်ကဒါကလော့အတွက်အများကြီးထုတ်မပေးပေမဲ့ပိုင်ရှင်သစ်တွေဖြစ်လာခဲ့ရင်လီဗာပူးတင်းရဲ့အပြောင်းရွှေ့ policy ပါပြောင်းသွားနိုင်ပွဲရှိတယ်လို့သုံးသပ်ထားတာဒီလေတွေ့ရတယ်စပယ်သင်းရဲ့နီးပြားအန်တိုနီယိုကွန်တီကစောင့်ရသည့်ဈေးကွက်မှာလူဝယ်ကွင်းရဖို့ကိုဒန်နီယယ်လီဗင်းနဲ့ဒီတိုင်းနေဆက်ဖြစ်တယ်သူလည်းရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်တယ်စပယ်ဘက်ကတော့တက်တန်းတိုးဖို့လုပ်တဲ့အချိန်ဥက္ကရာဒန်နီယယ်လီဗင်းရှိကနေကွန်တီကပြောင်းရွှေ့မှာစိတ်ကြိုက်သုံးဆွဲခွင့်ရဖို့ကိုတောင်းဆိုထားတယ်လို့ဆိုထားပါတယ်။ဒါထော်တနမ်ကအင်္ဂလန်ရဲ့တောင်ပံကစားသမားအန်တိုနီဂေါ်ဒန်ကိုလည်းလိုချင်တယ်။ Everton ရဲ့ Under 21ကစားသမားဖြစ်တဲ့ဂေါ်ဒန်ကအင်္ဂလန် U21 အသင်းမှာခြေစွမ်းပြနေသူဖြစ်ပြီးတော့အန်တိုနီဂေါ်ဒန်ကို Chelsea ကလည်းလိုက်ခဲ့ပြီးတော့တန်း80အထိပေးခဲ့တယ်။ဒါပေမဲ့လည်းလက်ရှိမှာ Everton ကရောင်းဖို့အစီအစဉ်မရှိလို့တက်တန်းတိုးချင်နေတဲ့ချိန် Spurs ကတော့သူ့ကိုမရရအောင်ခေါ်ယူနိုင်ဖို့စီရင်မှုတွေပြုလုပ်နေတယ်လို့ဆိုထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကကျင်းပတဲ့ ADB World Tour ရဲ့နောက်ဆုံးတန်းနဲ့ပြိုင်ပွဲရဲ့ရာသီပိတ်ပွဲမှာနာမည်ကျော်တင်းနစ်သမားကြီး Novak Djokovic ချန်ပီယံဖြစ်ခဲ့ပါတယ်35နှစ်အရွယ်ရှိတဲ့ကစားသမားကလက်ရှိမှာတနင်္ဂနွေနေ့တုန်းကတူရင်းမှာကျင်းပခဲ့တဲ့ပွဲမှာအနိုင်ရခဲ့တာဖြစ်လို့ ATP World Tour Final ကို6ကြိမ်မြောက်ရရှိခဲ့တာပါဒါကအရင်တုန်းကစံချိန်ဖြစ်တဲ့ဒါ Roger Federer ရဲ့စံချိန်နဲ့တူညီခဲ့တာလည်းဖြစ်တယ်အဲ့ပြိုင်ပွဲမှာပိုဆွဲခဲ့တဲ့အတွက် Novak Djokovic ဟာသူ့ရဲ့ကစားသမားတစ်ချောင်းပြိုင်ပွဲတစ်ခုတည်းကနေစုချင်းငွေအများဆုံးရခဲ့တာဖြစ်ပြီးတော့ဒါ American Dollar 4.8 တန်းထိရရှိခဲ့ပြီးတော့ပြိုင်ပွဲတစ်ခုလုံးကိုရှုံးပွဲပဲရှိကစားနိုင်ခဲ့တာလည်းဖြစ်တယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့ဘာအလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်